ဖွဲ့စည်းပုံထဲမှာနိုင်ငံတော်အာဏာကိုတတ်မှာကလိုအပ်ရင်ရယူထိန်းသိမ်းနိုင်ငံဆိုတဲ့အချက်ဟာအထိုက်ခံခေါင်းဆောင်တွေအတွက်စိုးရိမ်စရာဖြစ်နိုင်ပါတယ်။စိုးရိမ်အဲ့ဒီလိုစိုးရိမ်နေဆိုရင်လေနိုင်ငံတော်အာဏာကိုတတ်ကထိန်းသိမ်းဖို့ဆိုတာကရှင်းရှင်းပြောရရင်အာဏာသိမ်းနေဆိုတာကဖွဲ့စည်းပုံအခြေခံဥပဒေရဲ့ပါရီယာမလိုပါဘူး။ဖွဲ့စည်းပုံအခြေခံဥပဒေရဲ့ပါပါမပါပါသူတ
မြန်မာပြည်ကရှင်းနေတယ်ပြောလို့ရှိပါတယ်ပြစ်မှုမြောက်သွားရင်အရေးယူလို့မရတဲ့ပြစ်မှုနှစ်ခုရှိတယ်တစ်ခုကမိမိကိုယ်ကိုသေချောင်းကြံစီမှုပဲနောက်တစ်ခုကတော့အာဏာသိမ်းတာပဲတဲ့အခြေခံဥပဒေထဲမှာနိုင်ငံတော်အာဏာကိုတက်ကလိုအပ်ရင်ရယူထိန်းသိမ်းနိုင်တယ်ဆိုတဲ့အတွက်အာဏာသိမ်းမှုတွေခဏခဏဖြစ်မှာဆိုရင်လည်းအာဏာယူထားတဲ့အချိန်ကာလဟာနှစ်နှစ်အများဆုံးဖြစ်တယ်ဆိုတာနဲ့နှိုင်းရှင်ပြီးတော့ဖြေဖြောက်လျှော့ချစေခြင်းပါလေ။အခြေခံဥပဒေထဲမှာနိုင်ငံတော်အာဏာကိုတက်ကလိုအပ်ရင်ရယူထိန်းသိမ်းနိုင်တယ်ဆိုတဲ့အတွက်အာဏာသိမ်းမှုတွေခဏခဏဖြစ်နိုင်တယ်ဆိုပေမဲ့အဲ့ဒီအာဏာသိမ်းမှုတွေဟာယခုနောက်ဆုံးတစ်ခေါက်အာဏာကိုရယူထိန်းသိမ်းသလိုเซสชั่นนี้สักคนจาเสียไม่รู้บ่าวไม่จาတော့บ่าวสุบิมิมิรู้เยซวยหมู่ကိုตริเนี่ยရှင်ပြီးဖြေဖြောက်ช่อฉะစီခြင်းပါတယ်ဒိုโดเนี่ยရှင်ရှင်ဥပမာตารกะไปရရင်ไอ้แน่มาโมยอราจอกပြီးโมยอราဆက်မနေသင့်တယ်လို့နောက်ပိုင်းอานาသိမ်းมาจอกပြီးလက်ရှိတမရောကတာဝန်ယူထားတဲ့สนิทแท้มาဆက်မနေသင့်ဘူးမဟုတ်လား